Hello guys, welcome. My name is Juan Fukuro again from GoToMedia.com. In this video, we are going to talk about ဒီထောက်ကပတန်လေးကိုနှိမ့်လိုက်ခလစ်နှိမ့်ထားမယ်ပြီးရင်ဒီထောက်ကပတန်လေးကိုခလစ်နှိမ့်ထားမယ်ပြီးရင်ဒီထောက်ကပတန်လေးကိုနှိမ့်လိုက်ခလစ်နှိမ့်ခဲ့တဲ့ချက်ပေါက်လေးတွေရဲ့တန်ဖိုးတွေကိုဒီကနန်တန်ဖိုးတွေကိုပေါင်းပေးပြီးတော့အဖြေပေါ်ပြပြီးတော့တူတူ price ဖြစ်ပြီးတော့ကျွန်တော်ကရလာတဲ့ပထမစာကြောင်းကိုအဲ့ဒီစနက်200အစား200ဆိုတဲ့စာသားအစားထိုးလိုက်မယ်နော်အဲ့လိုပဲဒုတိယဂျေဆန်မတ်ကိုအိုင်းခရော့စာအစားထိုးလိုက်မယ်ဂျက်ဂျွန်ဆန်ကိုအင်ပါအစားအစားထိုးမယ်ဘရိုင်းအဒမ်ကိုအော်ရီဝေ့ဖ်အစားထိုးမယ်အစားထိုးရခါကျရင်ကျွန်တော်စာသားတန်ဖိုးပဲအစားထိုးမယ်ကနန်းတန်ဖိုးတွေအစားမထိုးဘူးအဲ့တော့ကျွန်တော်အပေါ်ဆုံးစာတောင်ဖြစ်တဲ့အေကမ် Jack Johnson is equal to 400 ကတကြောင် Brian Adam 450 ကတကြောင်ပေါ့စလို့အကြောင်းလိုက်ဖတ်သွားမှာဗျာနော်အဲ့လိုဖတ်ဖို့အတွက်ဒီ buffer reader တောင်းယူလိမ့်မယ် buffer reader နေဖတ်ပြီးတော့ဘယ်တဲ့ကိုထည့်မလဲဆိုတော့ string beta တွေကိုကျွန်တော်ထည့်သွားမယ်အဲ့တော့ဒီအဆင့်ထိ string beta အဆင့်ထိရောက်လာရင်ကျွန်တော်တော်တော်အောင်မြင်သွားပြီဘာအောင်မြင်လာလဲ file နဲ့စာသားတန်ဖိုးတွေကကျွန်တော်တို့ application run time မှာ string beta တွေကိုရောက်လာပြီ file နဲ့မှာကျွန်တော်မှုတရားမလို့တော့ဘူး ကျွန်တော်ဘာဖြစ်လို့လဲ hello assistant ဖတ်ရင်လည်း string beta တွေကိုရောက်လာမှာမို့လို့အဲ့ဒါဆိုကျွန်တော် string beta တွေကနေပြီးတော့အလုပ်တွေအားလုံးကိုဆက်ပြီးလုပ်သွားလို့ရပြီဒါ application run time မှာဖြစ်ပြက်နေတဲ့ processing ပေါ့ဗျာနော်အခုကျွန်တော် string beta ရလာပြီဆိုရင် ဒီ file ကို use size ရမလို့တော့ဘူး file နဲ့က content တွေဖြစ်တဲ့စာသားတန်ဖိုးတွေအားလုံးက string beta တွေကိုရောက်လာလိမ့်မယ် အဲ့ဒီမှာကျွန်တော်က string beta ကို 2 dimensional array ဆိုပြီးတော့အဲ့တော့ dimensional array တစ်ခုဖန်တီးမယ် string beta ကနေပြီးတော့ hey string beta ဖတ်တဲ့အခါကျရင်မိတ်ဆွေတို့ခဏကြာတွေးလိမ့်မယ်ဖတ်တဲ့အခါကျရင်ကျွန်တော်ကစာကြောင်းတစ်ကြောင်းစီဖတ်သွားမှာအဲ့တော့တစ်ကြောင်းစီဖတ်မယ်ဆို 2 dimensional array မှာကျွန်တော်တစ်ကြောင်းစီကိုပြန်ခွဲထုတ်မယ်ဒီ string beta မှာနံပါတ် 1 စာကြောင်းက a = 200 string beta ရဲ့
ဗီလာရဲ့နံပါတ်2စာကြောင်းက JSON x=300 စသဖြင့်ဖြစ်မှာပေါ့3-4ဆိုပြီးတော့အဲ့တော့ string ဗီလာတွေကနံပါတ်1စာကြောင်းဖြစ်တဲ့ a x =200 ကိုကျွန်တော်က2 dimensional array တွေကိုထည့်မယ်ရိုးရိုးမထည့်ဘူး x = ရှိတဲ့နေရာတိုင်းမှာ split ခွဲထုတ်ပြီးထည့်မယ်ဒါဆိုရင်ကျွန်တော်ကအဲ့ဒီ string ဗီလာကိုခွဲထုတ်လိုက်ရင်ဒီပုံစံရလာလိမ့်မယ်2 dimensional array ဆိုတော့ row နဲ့ column တွေပါတယ်ပထမ row ကကျွန်တော် string ဗီလာတွေကပထမစာကြောင်းဖြစ်တဲ့ a 200ကို split လောက်ထားတာ split က x = နဲ့ split လောက်လိုက်တော့ညီမြချင်းနဲ့ split လောက်တော့အပိုင်းနှစ်ပိုင်းထွက်လာတယ် a ခံနဲ့200အဲ့တော့ပထမစာကြောင်းအတွက်ကအဲ့ပထမ row ရလာမယ်သူ့မှာ column နှစ်ခုပါမယ် column 1က index number 0ဖြစ်တဲ့ a ခံ column 2က index number 2 1ဖြစ်တဲ့200အဲ့လိုဒုတိယ row ကကြတော့ jason mark 300တတိယ row က jack johnson 400 stoder row က brian adam 200ဆိုရလာမယ် row 4ခု column က3 row စီမှာနှစ်ခုစီပါအဲ့ဆိုကျောင်းကနောက်ပိုင်းအဲစာရတတ်မှု apply လုပ်ချင်တယ်ပဲဖြစ်ဖြစ်ကဏ္ဍတတ်မှုလိုက်ရတယ်ပဲဖြစ်ဖြစ်လွတ်လွတ်ကူကူယူလို့ရပါတယ်ဒါပေမဲ့ဒီ processing ကိုရအောင်လို့နောက်ဆုံးအဆင့်ဒီ multi dimensional array 2 dimensional array အဆင့်ရအောင်လို့ကျွန်တော်တို့တော်တော်တွားရမယ်ဒီ action manager import string buffer reader string beta ဆိုပြီးတော့တစ်ပြည့်စုံဖတ်သွားရမယ်ဒါကိုကျွန်တော်ဒီချက်ရှင်းပြပေးမယ်အဲ့တော့ဖတ်လို့ရလာပြီဆိုရင်အဲ့ဒီပထမ row ဖြစ်တဲ့အေကပမာရိုးဖြစ်တဲ့အေခံနဲ့200ဆိုတဲ့ index နှစ်ခုပါဝင်တဲ့တန်ဖိုးတွေကမှာကျွန်တော်အေခံကိုလိုက်ယူမယ်အဲ့ဒါဆိုရင်ပထမရိုးရဲ့ပထမ column ပေါ့အဲ့တော့ row index number 0 column index number 0ကိုယူပြီးတော့အေခံဆိုပြီးတော့ထည့်ပေးမယ်အဲ့လိုပဲဒုတိယရိုးရဲ့ပထမ column jason mark ကိုယူပြီးတော့ jason mark လို့တွားထည့်ပေးမယ်အဲ့လိုပဲတတိယရိုးရဲ့ပထမ column jack johnson ကိုယူမယ်ပြီးရင်ဒီမှာကျွန်တော်တို့ရဲ့ချက်ပေါက်လေးမှာ text view ဖြင့် apply လုပ်ပေးမယ်ပြီးရင် Brian Adam ကိုယူမယ် Brian Adam ကိုယူပြီးတော့ချက်ပေါက်မှာ text အဖြစ် apply လုပ်ပေးမယ် good okay find to string beta ဒီမှာကျွန်တော်တစ်ချက်ရှင်းပြစရာရှိသေးတယ်အဲ့ဒါကတော့ define ရနေပြီးတော့ string beta ဖြစ်အောင်ကျွန်တော်တစ်ဆင့်ဆင့်တိဆောက်အဆင့်ဆင့်တိဆောက်ခဲ့တယ်တိဆောက်တဲ့အခါကျတော့ကျွန်တော် string beta တိဆောက်ရင် string beta ဘယ်အခြေအနေရလာမှာလဲ sf manager ကဖတ်မယ် import string ဖြစ်ပြောင်းမယ် import string ကိုမှကျွန်တော် buffer reader နဲ့ဖတ်မယ်ဒါဆိုရင် string beta အခြေအနေမှာဒီပုံစံရောက်လာလိမ့်မယ်ဟုတ်ပြီနော်ဒီပုံစံ string beta ဖြစ်လာပြီအဲ့ဖြစ်လာတဲ့အခြေအနေမှာကျွန်တော် 2 dimensional array ပြောင်းတာကိုကျွန်တော်တစ်ချက်ရှင်းပြရမှာမိတ်ဆွေတို့2 dimensional array ပြောင်းမယ်ဆိုပရိုဂရမ်မာတွေကဘယ်လိုမြင်ရမလဲတော့ဟဲ့ဘယ်လိုမြင်ရမလဲဆိုတော့ဟဲ့စာကြောင်းတစ်ချောင်းစီမှာဆိုတော့ကျွန်တော်ကဒုတိယ line နောက်တစ်ချောင်းနောက်တစ်ချောင်းဆိုတာရှိတယ်နောက်တစ်ချောင်းဆိုကြတဲ့ကကျွန်တော်တို့ကလူတွေအနေနဲ့မမြင်ရပါပဲပရိုဂရမ်မာကတော့နောက်တစ်ချောင်းဆင်းမယ်ဆိုရင် backward slash in နဲ့ပြတယ်ဒီလိုလေး backward slash in အဲ့လိုပဲတစ်ချောင်းပြီးလိုက်မှ backward slash in ပါတယ်အဲ့ဒီ backward slash in လေးကိုကိုးသားပြပြီးကျွန်တော်တို့ကဟဲ့ string beta တွေမှာရှိတဲ့စာကြောင်းလေးချောင်းကိုခွဲထုတ်လိုက်ခွဲထုတ်လိုက်ရင်တစ်ချောင်းစီရလာတော့ပထမတစ်ချောင်းက a can x = 200ဒုတိယ json mark x = 300စသဖြင့်ပေါ့ရလာမှာအဲ့ဒီတန်ဖိုးမှာကျွန်တော်က2 dimensional array ပြောင်းတာမိတ်ဆွေတို့အစောက string beta ကနေ2 dimensional array ပြောင်းမယ်ဆိုမိတ်ဆွေတို့မမြင်မိပါဆိုလို့ကျွန်တော်ပြန်ပြတာ okay good ပြီးရင်နောက်တစ်ချက်မှာကျွန်တော်က2 dimensional array ရဲ့တန်ဖိုးတွေကို text အဖြစ် apply လုပ်တယ်ဒါလည်းပြီးွားရေကျွန်တော်လုပ်ပြီးွားရေ2 dimensional array ရဲ့တန်ဖိုးတွေကို text အဖြစ် apply လုပ်တာမိတ်ဆွေတို့ကျွန်တော်တစ်ချက်ပြန်ပြပေးမယ်ကျွန်တော်ဒီမှာလာလောက်ခဲ့တယ်အဲဒီမှာလာပြီးတော့2 dimensional array ရဲ့ dummy text အဖြစ် apply လုပ်ရပါတယ်နော် json mark ကိုထည့်တယ်အဲဒါလောက်ခဲ့တယ်နော် okay အဲနောက်တစ်ဆင့်ကျွန်တော်ရှင်းပြပါရှိလေရပြီကျွန်တော်ဒါ2 dimensional array ဖြစ်သွားပြီဆိုရပြီဒီအဆင့်ပေါ့ဗျာနော် 2 dimensional ဒါဆို a ပထမ row ဖြစ်တဲ့ a can ကိုရခြင်းပထမ row ဖြစ်တဲ့ row index 0 column index 0ကယူရမယ်200ကိုရခြင်း row index 0ပထမ row ဆိုတော့ column ကြတော့ index 1ပေါ့အဲ့လိုပဲ json mark ကိုရခြင်း row index 2 oh sorry row index 1 column index 0ပေါ့ဒီကောင်0နေရာမှာရှိတာ brian arrow ကိုရခြင်း row index 3 column index 0ပေါ့စသဖြင့်ယူလိုက်မယ် okay ရပြီအဲ့ဒါဆိုကျွန်တော်က toast lamp လောင်းနဲ့ toast lamp show ရှင်းပြခြင်းလာဒါပေမဲ့နောက်မှပဲရှင်းပြတော့မယ်နောက်တင်ကန်းသာစပြီးတော့ကျွန်တော်လက်တွေ့အလုပ်သွားလုပ်မယ်ဒီတင်ကန်းသာမယ်ဆိုတော့ mechanism ကိုရှင်းပြခြင်းဖြစ်တယ်